I hope for the best and I prepare for the worst.
นาะအကောင်ဆုံးနေမျိုးနဲ့ထားတဲ့တစ်ချိန်တည်းမှာပဲအဆိုးဆုံးဖြစ်တယ်။ပြင်ဆင်ထားတယ်။ balance ဖြစ်တာပြောတာ။ညီမျှချင်းရှိတာပြောတာ။လောကထဲမှာအကောင်ရဲ့ဆိုရင်နည်းမျိုးစလုံးရှိတယ်။ဖြစ်တတ်တာကတော့အကောင်တွေမျိုးနဲ့အကောင်တွေမျိုးတကယ်ချင်းနေရောက်ပါလိုက်လာလိုက်လို့ကလေးစံချောင်းထားလိုက်အလို့တူသွားတူလာစိတ်တူကိုယ်တူတငယ်ချင်းအကောင်ဆုံးဝင်မျိုးနဲ့တည်းအဆိုးဆုံးမျိုးလို့မထားမျိုးနဲ့မထားတဲ့ခါကျတော့သူကမိမိရောရောနေတာမိမိရောနေတဲ့ပမာဒလို့ခေါ်တယ်မိမိရောနေတဲ့taking it for granted ไม่มีอยู่เนี่ยอาการสมมุติเนี่ยเลยสมมุติแจกกันได้สิตัวอุบัติมาตัวเนี่ยเลยตัวเงินเนี่ยนะครับอ่ะตัวผีนะตัวเงินเราน้าเลยไปเลยเนี่ยไอ้ตัวนี้เนี่ยหมอนมาชินเนี่ยที่ได้มั้ยဒီလိုဖြစ်ဖြစ်ရင်ငါတို့မှားပါရင်ငါရင်ဒီကမ္ဘာမှာနေရနားလည်းပဲလိမ့်မယ်ဆိုပြီးဒီလိုပဲပြောနေကြတယ်မိဘနဲ့ကာသမီးချားနေမှာလည်းအဲ့လိုပဲဒီခုခုအထင်လွဲတာရှိရင်ငါ့ကိုနားလည်းပေးမှာပဲမပြောတော့လည်းပဲအဲ့ဒီလိုနေချက်တွေရှိကြတယ်မြန်နေတဲ့ရှိတာအဲ့ဒီတော့တူဦးပေါ်မှာတူမျောနေမယ်မျောနေနေတာဒါမင်းမိဘမျောနေပဲအဆိုးဆုံးပဲပြင်းစင်တာအဆိုးဆုံးဥပမာတကယ်ချင်းနေပြဿနာကျွန်မတို့အခြားတွေမှာပြဿနာဘာမှမရှိဘူးတခါလေခေါ်တယ်စိတ်ထဲမှာပေါ်ပေါ်ဆန်းဆန်းဆိုတဲ့မဖြစ်တော့ကောင်းတာပေါ့ဖြစ်ခဲ့သည်ရှိတော့ကျော်ရံနေလက်တင်အားကြောင့်ပြဿနာကိုတွေးပြီးကြိုးပြီးတော့တွေးတာအပြဿနာကိုကြိုးပြီးတော့ဒီလိုတွေးတာလည်းအကြောင်းမဟုတ်ဘူးဆိုမြန်မာလာလို့မဆိုနိုင်ဘူးလား pessimism မဆိုနိုင်ဘူးလားဒီလိုဆိုဒီလိုမေးနေတယ်ယောမေးဗုဒ္ဓမြတ်စွာဘုရားကပြဿနာအကြောင်းကိုပဲပြောတာဟုတ်ပြဿနာလေးပြေလည်အောင်လုပ်နိုင်တယ်ပြေလည်အောင်လုပ်တဲ့နည်းလမ်းရှိတယ်ဆိုပြီးတော့ပါဒီထပ်ပေါက်တယ်ပေးထားတာဆိုတော့အဆိုးမြင်လာရှိရလို့မဆိုနဲ့ဆရာဝန်ကလူနာတယောက်ကိုခမားအပါယောဂဖြစ်နေတယ်ဒါပေမဲ့ဒီယောဂကိုကုနိုင်တယ်ဒီလိုကုပါအဲဒီလိုပြောတဲ့ဆရာဝန်ကအဆိုးမြင်လာလို့ပြောမလားတရားနာပေးတယ်အဆိုးမြင်လာလို့ပြောမလားတရားဆရာဝန်ကလူနာတယောက်ကိုစစ်ဆေးပြီးတော့โยคะเสร็จเสร็จแล้วบ้านของโยคะရှိတယ်บ้านอาจารย์พญาจองဒီบ้านของโยคะဖြစ်နေတယ်ဒီလိုบ้านของโยคะမျိုးคู่လို့ရတယ်ไอ้ที่โลပြောတယ်ဆံဝန်ကိုအဆုံးမြင်ရတယ်ရှိရဲ့ဆံဝန်လို့ပြောမှာပြောလို့မရဘူးကိုယောဂအကြောင်းကိုယောဂဖြစ်နေတယ်ကိုယောဂအကြောင်းကျောင်းပြန်ဆရာမအဆုံးညောင်းလည်းရှိလို့ပြောလို့အတူကရုဏာနဲ့ယောဂရဲ့အကြောင်းကိုရှားပြီးတော့ထပ်ပေါက်ကိုလည်းညွန်ပြတာဒီစေတောက်ပါဒီလိုလေးချင်းခံလို့ပါဒီလိုစားစားတောက်ပါကိုယ်ကိုစဉ်းစားပြီးအေးဝါကိုအိပ်ပါပြဿနာကြောင့်ပြောပေမဲ့သူကပြဿနာဖြေရှင်းနေပြီပါ
တခါလေပြောတဲ့အတွက်ကြောင့်ဗုဒ္ဓမြတ်စွာဘုရားကိုအဆုံးမြတ်လာလို့ဆိုတယ်အမှန်ကတော့အဆုံးမြတ်လာတာလို့မဆိုနိုင်လည်းမကဘူးပြဿနာပြည်လေနည်းအမြဲတမ်းစဉ်းစားနေတဲ့အတွက်ကြောင့်ဗုဒ္ဓမြတ်စွာဘုရားပြဿနာအကြောင်းကိုပြောတာအကောင်းမြင်ဝါဒနဲ့ပြောတယ်လို့တူပြူဆန်းတယ်ပြောတယ်ဒီမှာနေရာမှာရံကုန်မျိုးအကြီးဆုံးပဲရံကုန်မျိုးလိုမျိုးကြီးမှာနေတိုင်းလေဆိုရင်အများနဲ့နေရာတွေတော့ချုပ်တော့ပြဿနာတွေဖြစ်နိုင်တယ်ပြဿနာတွေဖြစ်တတ်တယ်အနည်းဆုံးအလုပ်သွားရင်အကြတာစားပြီးတော့စိတ်ကြည်ရှိမှုတွေဒီနေ့ကိုနည်းနည်းဒီနေ့ကိုနည်းနည်းဒီနေ့ကိုနည်းနည်းအဲ့လိုစုစည်းထားနိုင်အဲ့လိုပြဿနာကိုကျွေးပြီးတော့တွေးထားဒီပြဿနာတကယ်ဖြစ်လာတဲ့အခါကားတကယ်ပဲကြက်တဲ့အခါမှာကိုယ်ကမျောနေပြီးသားဆိုတော့ကိုယ့်ရဲ့မသိစိတ်ကသူ shock နဲ့ဖြစ်ဘူးသူတန်တော်မဖြစ်တန်တော်ဖြစ်လိုက်တာကျမှရုပ်တရားပြန်ပြီးတော့တုံ့ပြန်တာအခုအကြတော့ဒီလိုဖြစ်မယ်ဆိုရင်တိထားတဲ့အတွက်ကြောင့်မဟုတ်ဘူးစိတ်ထဲမှာပြင်ဆင်ချိန်တည်းရမိုးရွာတော့မယ်မိုးလေကပြောတာကိုယ်ဟာလှုပ်သွားတဲ့အခါမှာထီလေးပါပါတယ်ထီလေးပါပါအဲဒါကြောင့်မိုးရွာတဲ့အခါမှာကိုယ်ချီဆောင်ပြီးတော့ဥပဇာရမဆိုးပြဿနာကိုခယူဆိုင်တဲ့ပြဿနာကိုကြိုးရင်းပြီးတော့တွေးထားအများစုကတော့ပြဿနာကြောင့်တွေးရင်ချောက်စိတ်ပဲချောက်စိတ်ပဲချောက်စိတ်မဝင်လည်းပဲဒေါသစိတ်ဖြစ်တဲ့စိတ်ဆိုးတွေပေါ့ဒေါသဒီစိတ်ဆိုးတွေကဖြစ်တဲ့ဟူလည်းပဲစိတ်နဲ့ပြဒနာကပြဒနာဆိုဘာပြောတာလဲကိုလိုချင်တာနဲ့ဆက်ညက်တော့ပြဒနာလို့ခေါ်လူတယောက်ကမအိတ်ချင်ဘူးသူကဘုံဒီစိတ်ထဲမှာမအိတ်ချင်ဘူးသူအလုပ်လုပ်အလုပ်လုပ်ကိုရှိတော့အဲ့ဒီချိန်မှာတကယ်လို့ခန္ဓာကိုယ်ပြန်မှန်းပြီးတော့အိမ်ငိုက်နေသူ့ကိုယ်သူပြန်ပြီးတော့ရံဖြစ်မှာပဲ။ဘာဖြစ်လို့လဲဆိုတော့သူ့မျောလင်းချက်နဲ့ဆန့်ကျင်မှဖြစ်နေလို့အခြေအနေကသူ့မျောလင်းချက်နဲ့ဆန့်အိမ်ငိုက်တာအိပ်ပြောတာလို့သူကအဲပြဿနာဖြစ်မှာ။အညာအိပ်တဲ့ခါကျတော့အဲ့ပြောချင်တယ်အနာရအနာယူချင်တယ်အဲကြားထဲမှာစိတ်ကဟိုတွေးကြည့်တွေးအလုတ်မှာအစမပြေတဲ့အကြောင်းတွေတွေးအဲ့ဒီအရေးတွေးပြီးတော့ကြောက်စိတ်ဥဆောင်တယ်ကြောက်စိတ်ကထကြွစေတဲ့အုံနောက်ကလှုပ်လှုပ်ရတဲ့အကြောင်းမလို့တက်ကြွနေတက်ကြွနေလှုပ်ရှားနေအန်ရရှိစိတ်ကတက်ကြွလို့ရတယ်အဲအဲ့လိုမရခဏတုန်းကတော့မအိတ်ချင်တဲ့အချိန်မှာမသူကခဏဝအိတ်ချင်စိတ်ကမအိတ်စေချင်တဲ့အချိန်မှာမအိတ်တင်းမှုဆိုပြီးမျောနေတဲ့အချိန်မှာခဏကိုအိတ်ချင်အခုကျတော့ညအိတ်တဲ့အချိန်မှာအဲ့လိုပြောဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်ကိုအိတ်ဆက်အနာယူဖို့အတွက်ညှောလင့်ထားတယ်။ညှောလင့်ထားပြီးတော့မှခန္ဓာကိုယ်မအိတ်ဘူးဆိုတော့ဘာဖြစ်လို့ကိုညှောလင့်ချင်တယ်။ဆန့်ကျင်ပဲဖြစ်နေတယ်။အရင်နေပြီးတော့အလုပ်ကိုသွားတယ်။ကိုညှောလင့်ထားတာမနစ်နစ်စာလုံးနဲ့ရောက်တယ်။မနစ်30ဆိုရင်10မိနစ်ကျော်သွားတယ်။ကိုညှောလင့်ချင်တယ်ဘာဖြစ်မှာဆန့်ကျင်ပဲဖြစ်တယ်။ယုံမှာ
ကိုနဲ့အတူလွတ်လွတ်လပ်လပ်အကောင်တော့ကိုနားလည်လိမ့်မယ်လို့တခါရုံးဝင်ကြတယ်ဒီလိုဟာမျိုးမျောနေတာမျောနေထားပြီးတော့မှရုံးမှကိုကိုအတင်းပြောတဲ့လူတယောက်လောက်နဲ့တွေ့ရင်အရင်ကိုစိတ်ကြည့်ခိုက်လူ90ရှိတဲ့ဆင်းတယောက်ပဲကိုအတင်းပြောတယ်ကျန်တဲ့49ယောက်ကမပြောမပြောပေမဲ့အတင်းပြောတဲ့လူကြောင့်အဲ့ဒီလုံးမကိုသိစိတ်မပြောတော့တယောက်ရဲ့ gossiping power အတင်းပြောတဲ့အင်အားကအတင်းမပြောတဲ့လူ49ယောက်အင်အားအနိုင်ယူနိုင်တယ်သူ impact သူရဲ့သူရဲ့ awesomeမရှိလို့တော့နံပါတ်1လူတွေဟာအတင်းကြွတ်တယ်ဆိုတဲ့ပြဿနာကိုကိုယ်ကျူတယ်ပြီးတော့မတွေးထားဘူးနံပါတ်2ကျတော့ငါ့ကိုအတင်းကြောတယ်အဲ့အတင်းထဲမှာကိုယ်ပါထဲတော့ငါထည့်လိုက်ငါထည့်လိုက်တာနဲ့အဲ့ဒီသူ့ရဲ့အပြုမှုထဲမှာငါဆိုပြီးတော့ထည့်လိုက်တာနဲ့သူ့ကိုကိုယ်မှရှိတဲ့အာနာအကုံလုံးလွဲအပ်ပြီးတဲ့ဖြစ်မှာသူကကိုအတင်းပြောရခြင်းကိုအယံကိုစိတ်ညစ်သူကရုပ်သေးစရာကိုကရုပ်သေးဖြစ်သွားတယ်ကိုရဲ့စိတ်ခံစားမှုကို emotion ရုပ်သေးဖြစ်သွားသူကတဲ့နောက်သူကစေတဲ့နောက်ကိုကအဲ့လိုမဟုတ်ပဲနဲ့သူက sorry ပြောပြီးတော့အဲကိုကောင်းတဲ့အကြောင်းတွေလာပြောရင်စိတ်ကအဲကြည်ညူသွားပြန်ဒီစိတ်ကြည်ညူတယ်သူပြောလို့သူကလာပြီးတော့ချင်းမွန်းတော့ကိုစိတ်ကြည်ညူတာလည်းပဲသူ့ကိုအာနာအနှင်းလိုက်တာသူကအာနာသိဖို့တော့မလိုဘူးကိုသူ့အာနာအနှင်းသူကပြောလို့ကိုစိတ်ညစ်တယ်သူကပြောလို့ကိုကစိတ်ကြည်နူးတယ်ကိုစိတ်ညစ်မှုရဲ့တော့ချက်ကသူ့စီမှာကိုပြောရှင်မှုရဲ့တော့ချက်ကလည်းသူ့စီမှာသူကကြိုးကန်တယ်သူကတော့ကန်ဘာဖြစ်လို့လဲဆိုတော့လောကဒီကိုရဲ့ပြဿနာအဲလောကငါ့ဘဝမှာရှိတဲ့လူတွေပြဿနာလူလောကပြဿနာဒီပြဿနာကိုတွေးမထားတွေးထားလဲဆိုရင်ဩဒီလိုပဲစိတ်ညစ်တဲ့လူအားငယ်တဲ့လူစိတ်လေလွင့်တဲ့လူကအများအတင်းပြောတတ်တယ်သူများအတင်းပြောတတ်တယ်အတင်းပြောတယ်ဆိုတာကမကောင်းတာလေးကိုရွေးပြီးတော့ပြောတယ်ယတနာအကြောင်းများများတွေးလူကတော့ဩမကောင်းတဲ့အကြောင်းကိုပဲကြည့်ပြီးတော့သူများအတင်းပြောတဲ့လူဟာသူ့သူ့စိတ်ထဲမှာလေတော်တော့ကိုအဆိုးမြင်ရတာရှိတယ်ရှိနေမှာပဲသူဘဝမှာရှိတဲ့ကောင်းကွက်တွေကိုသူမြင်မှာမဟုတ်ဘူးအဲ့ဒီလိုသူ့ရဲ့ဒုက္ခသူ့ရဲ့ပြဿနာကိုသွားပြီးတော့စဉ်းစားလိုက်တယ်သူ့ရဲ့ပြဿနာကိုသွားပြီးတော့မြင်လိုက်တယ်သူ့ရဲ့ပြဿနာကိုသွားပြီးတော့စိတ်ဝင်စားလိုက်တယ်သူကကိုယ့်ကိုပြောရတဲ့ဟာသူကကိုယ့်ကိုအတင်းပြောရတာဒါလောက်ဒီမလေးနဲ့တော့ဩသူ့မှာဒုက္ခရောက်နေတာသူမှဒုက္ခရောက်နေတာကိုချင်းတောင်စားလိုက်တယ်ကိုချင်းစားတဲ့စိတ်အထူးသဖြင့်ကိုချင်းစားတဲ့ထက်ပိုပြီးတော့သူ့ရဲ့အဲစိတ်ရှင်မှုအဆုံးမြင်ဝါဒအဲ့ဒီဟာတွေကိုပြောင်းကင်းစီလို့တဲ့စေတနာကိုမှဖြစ်ခဲ့ရင်အဲ့ဒီစေတနာကရုဏာလို့တခြားလူရဲ့ပြဒနာကိုပြေလဲစေတဲ့စေတနာကရုဏာဘာလို့ခေါ်တော့ကရုဏာလို့ခေါ်တယ် compassion ကရုဏာကရုဏာထဲမှာတခြားလူတွေရဲ့ပြဒနာကိုအတိမတ်ပြုတယ်နောက်ပြီးတော့အဲ့ဒီပြဿနာကိုကိုချင်းစားတယ်
ไอ้ปยตนาปี่เลยสิจ้ะไอ้เรากรุณาหรอกโอ้ยตนาว่าเลยกว่าสุดไอ้เราสู้อยู่ในมือพี่กรุณาทุกขาปะเนียนาคาระปวุติและขณะกรุณาบิดามาเถอะกรุณาสุดตนาเลยสุดอันยาเย่ပြဒနာကိုပြေလဲစေခြင်းနဲ့စေပြေလဲခြင်းနဲ့အပြုအမူကရုဏာကိုအတဲပဲဖွင့်ဆိုတဲ့နေရာမှာပြမုံစဉ်းစားကြည့်တယ်မြန်မာနိုင်ငံရဲ့စေချောင်းကိုစေတက်သူကိုတည်ထောင်တဲ့ဆရာကြီးတယ်ဒီစေချောင်းရဲ့ဆောင်ပုဂ္ဂိုလ်ကိုတွေးတဲ့ခါမှာသူတို့ကရုဏာထည့်ကြတယ်။အဲဒီကရုဏာကိုပါဠိလိုထည့်တယ်ဆိုရင်ဘယ်လိုတဲ့ပဲထွက်မှာလို့တနာရတာတနာရတဲ့ဆိုရင်မြန်မာလူမျိုးအချင်းချင်းသူများတော့တနာတယ်သူများကိုယ်လာတော့တနာတယ်စေမှာအရင်ကတည်းကတော်အရန်ကိုဆင်ပြေပြီးတော့ငါကတော့ဟိုအချင်းနဲ့အရန်ကိုစိုးသွားလို့တို့တနာရခံရတယ်ဆိုစိတ်ထဲမှာမတွေးတတ်တဲ့ခါကျတော့အဲ့လိုထင်ဘာဖြစ်လို့အဲ့လိုထင်တာတော့ပြဿနာအကြောင်းကိုတွေးတဲ့နေရာမှာပြဿနာကိုတောင်းဆိုအောင်မတွေးထားဘူးမတွေးထားတဲ့အကြောင်းလို့ပြဿနာတွေးရင်ဘာနဲ့ဖြစ်အာတင်းပြီးတော့ဘာလို့ရကံရမှမသိအဲ့လိုနောက်တစ်ခုကတော့ပြဿနာကိုကြိုတွင်ပြီးတော့ထောင်ပေါင်းစုံနေရှိအင်းတွေးမထားတဲ့ခါကျတော့ပြဿနာဖြစ်တဲ့ဆိုရင်နာကမှဒီလိုပြဿနာရှိတယ်ဒီပြဿနာဖြစ်ဘာဖြစ်လို့ငါ့ကြောင့်မတူဖြစ်ရလဲအဲ့လိုတွေးတတ်တယ်။ဘာဖြစ်လဲလို့ဖြစ်ရဆိုအများစုကလူတွေကကိုယ့်အတွက်ပဲကိုယ်တွေးကြတာ။အဲ့ဒါကိုယ်ပြဿနာကြောင့်ကိုပဲကိုယ်မြင်တယ်တခြားလူတွေပြဿနာမမြင်ဘူး။တခြားလူတွေရဲ့ပြဿနာကိုတွေးတဲ့အတွေးကြည့်တဲ့အခါမှာကိုယ်ကတတိပဋ္ဌာန်ရဲ့စိတ်ကိုဒီနေအောင်ကိုယ် emotion ကိုနားသိအောင်လို့လိင်ကျင်ထားတဲ့ပုံကိုလည်းမဟုတ်ဘူးဆိုရင်ကရုဏာနဲ့ပြဿနာအကြောင်းကိုမြန်မြန်တွေးပြီးတော့တွေးတိုင်းတွေးတိုင်းစိတ်ကိုကရုဏာပဲပို့တဲ့ပုံကိုအဲ့လိုအလေးချင်းလောက်ထားတဲ့ပုံကိုမဟုတ်ဘူးဆိုရင်ပြဿနာနဲ့တွေးတာနဲ့စိတ်ပစ္စည်းတွေဖြည့်ပြီးတော့တခြားလူတိုင်းတို့ disconnect လုပ်တယ်ဆက်ဖြတ်တယ် emotion ရဆက်ဖြတ်တယ်ဘာဆိုလိုတာတော့ဆိုတခြားလူတွေမှာပြဿနာဖြစ်တာကိုသူကမမြင်နိုင်တော့ဘူး။ तू တယောက်တည်းပဲပြဿနာဖြစ်တယ်။ तू အိမ်တိုင်းတည်းပဲပြဿနာဖြစ်တယ်။စိတ်ထဲမှာအဲ့လိုထင်တယ်။အဲ့ဒီစိတ်ကိုအတ္တစိတ်လို့ခေါ်တယ်။ဘာစိတ်လို့ခေါ်တော့အတ္တစိတ်ပြဿနာကိုကြည့်တဲ့နေရာမှာပြဿနာကိုငါကထက်တယ်။ရိတ်တာဝင်ဘူးတဲ့တရားနာပိဋကတ်တွေကြာခုနာဝဖြစ်ပါလေခန္ဓာကိုယ်ကသူနာလိမ့်မယ်ဆရာကကျူရင်ပြီးတော့ပြောတာဒီခန္ဓာကိုယ်နာလိမ့်မယ်မျောလင့်တာစိတ်ကလည်းလွှင့်နေမယ်မျောလင့်တာခန္ဓာကိုယ်နာတဲ့အချိန်မှာအဲ့ဒီနာခြင်းနဲ့ဝေနေတယ်ငါမထက်နဲ့ငါမထက်နဲ့ဒီလိုပြောရင်တော့လွယ်လွယ်ပဲဒါမဲ့လုံပုံလုံးနေရင်ဘယ်လိုလုံတာတော့ဆိုဖုံးဖုံးနေတယ်ယူဆတာကဒီဝေဒနာမျိုးဒီဝေဒနာဖြစ်နေပြီတခြားလူတွေစီမှာလည်းဒီလိုဝေဒနာတွေရှိခဲ့တယ်ဘုသူကမှအကြာကြီးမထိုင်ဘူးလမ်းလျှောက်တာဘုသူကမှအကြာကြီးမလျှောက်ဘူးဘာကြောင့်ဒီခန္ဓာကိုနာတတ်တဲ့သဘောတရားကျင့်တဲ့သဘောတရားရှိလို့အဲ့ဒီပြဿနာကိုတွေးတဲ့အခါတော့
အဲ့ဒီပြဿနာကိုယ်စီမာရောသူတို့ပါစီမာရောမြင်အောင်ကြီးလိုက်ကိုယ့်ရဲ့စိတ်ခံစား emotion balance ဖြစ်ပါတယ်ကိုယ့်တကူတည်းပဲမြင်နေဆိုရင်ဒေါသဖြစ်ပြီးတော့တခါတခါအဲ့ဒီဝေဒနာနဲ့ပြန်ပြီးတော့ရံဖြစ်တယ်မဟုတ်ရင်လည်းအဲ့ဝေဒနာထွက်ပြေးဒေါသဖြစ်တယ်ခေါ်တော့သူတို့ပါရဲ့ပြဿနာကျိုးပြီးတော့မတွေးတာနဲ့ဆိုလူတွေမှာပြဿနာရှိတတ်တယ်အဲ့လိုတွေးမှတာနဲ့ဆိုတော့သူတို့ပြဿနာရှိတယ်ဆိုရင်တခါတခါကျတော့များလုံးလို့ဆိုပြီးလေ့ရှုလိုက်တယ်တခါတခါကျတော့ဒီလိုပြဿနာရှိတဲ့ပုံပေါ်လေးဆိုပြီးတော့သူတို့အထင်သေးပြန်တော့အထင်သေးတာလည်းတော့တာဒါကြောင့်ဘုံမုံတို့ရဲ့စိတ်ပိုင်းဆိုင်ရာအကျင့်တွေသူတို့ဘယ်နေရာမှာ develop ဖြစ်တာလဲဘယ်နေရာမှာစဖြစ်တာလဲပြဿနာနဲ့ရင်ဆိုင်ရတဲ့အခါမှာဖြစ်တာပြဿနာနဲ့ရင်ဆိုင်တဲ့ရင်ဆိုင်ရတဲ့အခါမှာဖြစ်တာအစာတောင်းနဲ့ပတ်သက်ပြီးတော့ဥပမာစာတောင်းကမလုံတော့ဘူးဆိုတော့ဈေးထဲမှာသွားဝယ်တာတချို့စာစားတွေပြတ်တယ်ဒီဈေးကိုမီးခိုးတဲ့လူတိုင်းလူတိုင်းကိုစိတ်ဖြစ်စဉ်ဝင်ဖြစ်စေတာဘာမရှိတော့ဘူးလေဘာကဈေးကြည့်ကြတယ်အဲ့ဒီတင်ကြရတာနိုင်ကိုစိတ်ထဲမှာချက်ချင်းစိတ်ဖြစ်စဉ်ဝင်တတ်တယ်တရားပွဲတပွဲနဲ့ပွဲမှာဘုံဘုံပြောပြပါလေဒါလေးရတော့နောက်ဆုံးဂျပန်နိုင်ငံမှာဆူနာမီဖြစ်လို့နျူကလ িয়ার တပ်အပိစက်ရောပျက်စီးသွားတယ်ပျက်စီးသွားဆိုသူ့ထဲမှာရှိတဲ့နျူကလ িয়ার ဒီတပ်အားတွေအရာတွေယူသွားတော့ယူပြီးတော့ရေထဲရောက်ရေထဲရောက်တဲ့အခါကျတော့သူတို့ရဲ့မြို့နယ်မှာထုတ်လုပ်တဲ့ရေတရားတောက်လို့မကောင်းတော့တောက်လို့မရတော့အန်ဂယ်မကင်းတော့တခြားနေရာစီးရဲ့ဒီလိုသူတို့စူပါမားကတ်ကြီးစီးရေပုတ်ပြီးအဲ့ဒီဒေတာကလူတွေရေရဖို့တော့တန်းစီတယ်တန်းစီပြီးတော့ super market တွေရောက်သွားတဲ့ခါမှာတပူးပဲဝယ်တယ်။ဘယ်သူမှစာရေးထားတယ်မဟုတ်ဘူး။ဘယ်သူမှလာပြီးတော့အေးတပူးပဲဝယ်နောက်လူတွေကိုချင်းစာဆိုပြောတာလေ။တပူးပဲဝယ်နောက်တရားဝင်တပူးပဲနောက်တရားသူများတွေတွေးတာ။ဘာဖြစ်လို့သူများတွေတွေးတာလဲ။တခြားလူတွေရေးပြက်လက်မဲ့ပြဿနာငါကရေးပြက်လက်နေတယ်သူတို့လည်းဒီတိုင်းရေးပြက်လက်မှာအဲ့ဒီပြဿနာတွေးတဲ့အတိုင်းကိုယ်ချင်းစားရစိတ်ဖြစ်တာ။ဒါပြတ်တလာရဲ့တန်ဖို့တူ။တန်ခောပဏိတံဒုက္ခံအရိယသစ္စာပရိညာယံဒီမေဘေကဝေ။ဘုဗေအနန္တုတေတုဓမ္မေတုစက္ကောဥဒ္ဓဘာတိညာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိ။ဓာတုခောညဆောင်ဖျားနှုတ်ဘက်တော်နေတုန်တင်ပြီးပါဠိတော်တမစကြာထုတ်တယ်ပြဿနာဆိုရင်နားလည်အောင်ဘယ်ဘက်ကနားလည်အောင်ကြိုးစားမယ်ပရိညာဆိုနားလည်အောင်ကြိုးစားအဲ့တော့အဲ့ဂျပန်လူမျိုးတွေကရေပြတ်တဲ့ပြဿနာတပေါင်းဖို့ယူစည်းသွားလို့ဆွနာမိချောင်းဖြစ်ပေါ်လာတဲ့အဲ့ဒီပြဿနာတွေကိုကိုယ်နဲ့ inform ပြအောင်လုပ်တာနားလည်အောင်လုပ်တာအိမ်မှာလည်းပဲတောက်ရည်တွေပြတ်နေတာတခါပြီးတော့တခြားအိမ်မှာဒီလိုပဲဖြစ်မှာပဲဆိုတခြားလူတွေရဲ့ပြဿနာပေါ့ထပ်ပြီးတော့တွေးလိုက်
အဲ့လိုတွေးလိုက်တဲ့ခါကျတော့သူကစိတ်တက်ကြလားမကြောက်ကိုကျင်းစားတဲ့စိတ်ဖြစ်လာတယ်ကရုဏာစိတ်ဖြစ်လာတယ်သူတို့အပြုမှုတွေကပြောင်းသွားတယ်စိတ်ဖြစ်စီမှုကရုဏာဟန်တာပြီကိုကျင်းစားတဲ့စိတ်ကဟန်တာပြီပြဿနာကိုနားလိုက်တဲ့စိတ်ကပြဿနာကိုနားလိုက်တဲ့စိတ်ကစိတ်ဖြစ်စီမှုကိုဟန်တယ်စိတ်ဖြစ်မှုဖြစ်စီစိတ်ဖြစ်စီမှုဖြစ်တဲ့ပုဂ္ဂိုလ်အုံနောက်ကအမိတလာတဲ့နောက်ဘောင်းတော့တယ်ရှေ့ကအုံနောက် executive brain ဆိုတဲ့ဆုံးဖြတ်တဲ့အုံနောက်အဲ့ဒီအုံနောက်ရဲ့နောက်မှာရှိတဲ့ insulin ဆိုတဲ့နေရာအဲ့ဒီနေရာတကယ်လို့ compact ဒီကရုဏာရှိတဲ့ပုဂ္ဂိုလ် compassion ရှိတဲ့ပုဂ္ဂိုလ်ပြဿနာကိုနားလည်တဲ့နေရာမှာကိုပြဿနာရတခြားပြည်ပြဿနာနားလည်လို့ပုဂ္ဂိုလ်ဆိုသူကအင်္ဂလိပ်လိုပြောရင် perspective မြင်တယ်လို့ခေါ်တယ် perspective မြင်တယ်ရှုထောင့်မှန်ကိုရတယ်ရှုထောင့်မှန်ကိုရတဲ့ခါကျတော့ငါတယောက်တည်းမဟုတ်ဘူးဆိုတဲ့အတွေးဝင်လာပြဿနာကိုတယောက်တည်းပဲဖြစ်မယ်ရေပြတ်တာကိုတယောက်တည်းဖြစ်မယ်ကိုအိမ်ပဲဖြစ်မယ်တခြားအိမ်နဲ့အကုန်လုံးအဆင်ပြေနေဆိုရင်အရင်စိတ်ညစ်စရာပဲ။ချမ်းစိတ်။အတက်ရှင်နေနိုင်ဖို့လည်းဖြစ်မှဖြစ်ပါမလား။အဲ့ဒီလိုဖြစ်တာ။ဒါကြောင့်ပြဿနာကြောင့်တွေးတဲ့နေရာမှာနေစဉ်တွေးရတဲ့ပြဿနာတွေစားပြီးတော့တွေးပါ။အလုပ်သွားမယ်ဆိုရင်အလုတ်သွားမယ်ဆိုရင်ကားချက်တတ်တယ်။အလုတ်သွားမယ်ဆိုရင်ဖတ်စကားချင်းကားပေါ်မှာကားချက်တတ်တယ်။တိုးခွေရတတ်တယ်။အလုတ်ကျူရင်းပြီးတော့တွေးထိုင်ကားချက်တဲ့ခါမှာကိုနေတာထိုင်တာရှိစိတ်က surprise ပဲဖြစ်တော့ surprise ပဲဖြစ်တော့ဆိုရင်သူကအလုတ်အလျောက် react လုပ်တယ်ဟာတုံ့ပြန်နေတော့မလုပ်ချက်ချင်းလက်ငယ်ဘာမှတွေးမထားပဲနဲ့တုံ့ပြန်လက်ထဲ react လုပ်တဲ့ဟာတွေပြဿနာကိုကျူးရင်းပြီးတော့တွေးမထားတော့တွေးမထားပြဿနာဆိုတဲ့နေရာမှာအခုပြောခဲ့တဲ့နေစဉ်ပြဿနာတွေယုံမှဆွေးနေအောင်ဘယ်သူကဆင်းညစ်ပြီးတော့ဒါမှဘယ်သူကကြည်လာတဲ့အခါမှာစိတ်ကိုမလုံးမချုံအောင်လှုပ်တဲ့စနစ်နဲ့ကြီးလာခဲ့လို့စိတ်ကိုမလုံးမချုံအောင်မလုံးမချုံဖြစ်အောင်ကြီးလာနေဆိုတော့သူကအကြောက်တရားကိုပဲအာယုံပြုတ်ပြီးတော့မိဘနဲ့သူတို့ခိုင်းတယ်သူတို့မိဘကိုလည်းပဲသူတို့အဖို့ဘဝတဲ့အဲ့လိုပဲခိုင်းတယ်ကြောက်စိတ်အခြေခံပြီးတော့ဖြစ်တယ်ကြောက်စိတ်အခြေခံပြီးတော့ကြီးကျင်းလာတယ်တနည်းနဲ့ပြောမယ်ဆိုရင်စင်ညစ်တဲ့နောက်ကအုံနောက်ပျော်ရွှင်တဲ့ရှေ့အုံနောက်နှစ်ခုထဲမှာစင်ညစ်တဲ့အုံနောက်နောက်ကအုံနောက်ပဲပို့ပြီးတော့အားကောင်းနေတဲ့ပုဂ္ဂိုလ်သူတို့ကိုယ်ရံကွာကြောက်ပြီးတော့ဒီလိုကြီးလာတဲ့ခါကျတော့သူတို့ကြိုင်တယ်ပဲကြောက်စင်တယ်ပဲပြန်ပြီးတော့သူများကိုအုပ်ချုပ်သူများဆက်တယ်မှာသူများကိုအဲ့ဒီကြောက်တဲ့မျက်စိနဲ့ကြည့်ထားတော့ချစ်ကြောက်ယူသေးဆိုတဲ့ခါမှာဘုမဘာချီလို့ကြောက်အကြောက်တရားအဲ့အလဲကောင်တော့ထားရအောင်ချစ်ချင်းတရားယူသေးခြင်းလူကြီးတရားကိုဥပမာမိဘကိုသူ့သားသမီးကချစ်လက်ချစ်တယ်ယူသေးတယ်လို့ယူသေးဆိုဘာကြောက်ဖို့လိုနေသေးလို့ကြောက်တာကိုပါဠိလိုဒေါသလို့ခေါ်တယ်ဘာလို့ခေါ်တော့ဒေါသလို့ခေါ်တယ်ကြောက်တာကိုဒေါသလို့အဲ့ဒီဒေါသစိတ်ဖြစ်နေတဲ့ပုဂ္ဂိုလ်ကအတွေးဒီဆုံးဖြတ်ချက်တွေမှာတဲ့အတွေးတွေမှာတဲ့ဗုဒ္ဓမြတ်စွာဘုရားနေပေါင်း2600ရှိနေပေါင်း2600ရှိဒေါသအထနာသာနာတိဆိုပြီးတော့ဟောတာဒေါသဖြစ်ရင်အကြောင်းအကျိုးဆင်းရဲဉာဏ်က
悲观的。对的，没来，我拿不了快递上面。这样看来，我屋里我拿不，累了比较，对的，没心情，一天来上面。上面那这样可能是累嘛。The amygdala has a central role in establishing fear responses. Now, buying a whole now. Kana kana lo lo, I'll go buy. Any lua, bave, dwee dwee, chow siya ni nebe dwee dwee.我那会一路讲嘛，一路一招的呀，是的不过啊。我们嘛打个票招的是，啊票有的目标的呢嘛，就招生的有的目标，就打开有的路，有的目标的嘛好。啊票我记得是不票来看嘛，对吧？吃的热的食起来，焦的食多大，焦的多大食起来，孤独的阿孤独，对不？对吧？一点点慢慢吃的了，莫随意吃大肉，随意在家吃大肉 ，mix emotion 的的，先看啥木个，阿高来扒来，苏来扒来，阿高对的看家嘛，大家闹那些的，谁在问那些呢？哎，就六片的布谷里呀。这路基本上来看嘛，那高 emotion 呢，受 emotion 的，再看啥么的，会摇你路。专家写哦，脑漏漏来，脑卡哦，脑漏来，把片儿漏大了。会阿弥阿佛，阿教的呀，但不写是阿教的呀，不教的咯，没他哦。这就是米达苏人的母，这就是人台湾人的母，七角九地。我跟你说，别看，米达的呀，七千米达的呀，卡鲁纳穆里达的七千的呀，别说话了。哎，你他妈怕的，哎，你阿婆好大的，哎，你米的米达卡鲁纳穆里达，我啥怕的谁？多不纳斯给对了。阿弟是谁的？是的，对呢。哦，阿弟是的，格鲁纳穆里达，对不对？的，那达格鲁纳穆里达是谁的？的是的，对的，的是的，对的呢。谁的呢？老，读老老的看嘛。阿弟谁的？我来问。马哈古多罗科的，这老古专家的谁？古多是专家了。松下恰恰的你嘛，别在那基因，那样松下的的，那样表达松下的的，别在那么撇的你嘛，么撇昂你，你得的松下的的，记得的，看啥的的，爱的谁过，专精的谁过，把你留下来，孤独如何？孤得啦，说的谁呢？谁干说的谁？我专精哪会做了？谁干？专家，招谁看？因松下的的谁个被骗的的时候，专家们没写的谁个，多大谁？大家都阿古多罗，阿古德拉，大卫萨，都靠尾巴干来看他，都靠尾巴干来看他。Macau ni, di nasib ni, jalan ni, sound jambi dah de Macau ni. Kau sekarang jual dah kan? Kau cuan jemu mesi lai lo, rodan ni jauh mili lo, drama mau, sih jauh macam cuan jenai kacau, jealousy,
မြူဆူတဲ့စိတ်မွေးထားပြီးတော့အဲ့ဒီစိတ်ရင်းနေရာတိုင်းမှာကြည်နေရာတိုင်းမှာပြောအဲ့ဒီလိုလှုပ်လို့ဆိုရင်ဒါဒီစိတ်ကမကြွန့်ကျင်တော့အကုသိုလ်ဖြစ်ပါတယ်နောက်ဆက်သွဲညာရပါအတင်းပြောတယ်ဆိုတာအတင်းပြောတယ်ဆိုတာမကြွန့်ကျင်တဲ့စိတ်မနေတတ်မထိုင်တဲ့စိတ်မကြွန့်ကျင်လို့ကိုယ်ကိုယ်နဲ့လည်းပဲနိုင်ချစ်ဖြစ်တဲ့အရာမကောင်းတဲ့အရာတွေပဲသွားပြီးတော့တွေးမကောင်းတဲ့အရာတွေးသွားပြီးတော့တွေးတယ်ဆိုကြတယ်ကိုယ်အဆိုးပြင်သွားတာဖြစ်သွားတာပေါ့ကိုယ့်ကိုယ်ကိုပြောရှင်းအောင်လုပ်တဲ့စိတ်မဟုတ်ဘူးအဲ့ဒါသူ့ရဲ့သူ့နောက်ကိုလိုက်လာတယ်သူ့ရဲ့ဆွေးကြိုးတည်းညာတယ်ပါဝိဇ္ဇဒုက္ခိပါကလက္ခဏာဒုက္ခိပါကလက္ခဏာရှင်းပြတယ်ပါဝိဇ္ဇဆိုတာကသူ့မှာအပြစ်ရှိအပြစ်ရှိဆိုရင်စိတ်ပိုင်းဆိုင်မှာ guilty ဖြစ်တာလည်းပါတယ်ကိုယ့်အကောစိတ်ထဲမှာအပြစ်ရှိလို့ခံစားအဲ့ဒါကြောင့်ကိုယ်အတင်းပြောမှုတဲ့လူရဲ့ရှေ့မှာသူ့မျက်နှာကိုတက်တက်ကြည့်ဖို့ပဲစိတ်ကတည်နေရဲ့တယ်စိတ်မရဲ့ဘာလို့မရဲ့လဲစိတ်ထဲမှာ guilty ဖြစ်စိတ်ထဲမှာအပြစ်ရှိလို့ကိုယ်ခံစားဒါကစိတ်ပိုင်းဆိုင်ဆာမလို့ဒီပိုင်းဆိုင်အပြင်မှာကျတော့ဒီမကြွညင်တဲ့စိတ်တွေမှုခင်းတွေဖြစ်စေမှုခင်းတွေဖြစ်စေလူမှုရေးဆိုင်ရာ sociology ဆိုင်ရာဆိုနေပဲတခြားလူတွေနဲ့စကားတခြားလူတွေနဲ့ဆက်သွယ်တဲ့နေရာမှာဆက်ဆံမှုအာနေအာနေနေတတ်တယ်ဆက်သွယ်မှုအာနေနေတယ်ဒါကြောင့်တရားနာပိဋကတ်တို့ပြဿနာကိုမကြောက်နဲ့ပြဿနာကိုကြည့်တိုင်းပြဿနာကိုကြည့်တိုင်းပြဿနာကိုကျူတင်မြုံနဲ့ထားပြီးတော့စိတ်ကိုအဲ့ဒီလိုလေ့ကျင့်ထားရင်ပြဿနာတကယ်တွေ့တဲ့အခါမှာနံပါတ်1ကိုကမလို့အပ်ပနဲ့သွားပြီးတော့ react မလုပ်ဘူးတဲ့မတုံ့ပြန်အဲ့ဒီပြဿနာသွားပြီးရမ်းမဖြစ်ကြောက်ပြီးတော့လည်းအဲ့ပြဿနာကိုပတ်ပြေးပြေးနေတယ်မလုပ်ဘူးအော်ဒါလေးကပြဿနာပါလားဘာပြဿနာပါလဲဆိုပြီးတော့အဲ့ဒီလိုတွေးရဲစုံစူးစမ်းရဲကြီးစုရဲတဲ့တတိတော်ရှိတယ်နောက်တစ်ခုကတော့ဒီပြဿနာတွေကလူလောကထဲမှာနေရင်လူပြဿနာတော့ကျုံရမှာပဲ။အဲ့ဒီလိုယူဆရတဲ့ကြောင့်မလို့ပြဿနာတွေ့ခါမှာအော်လူသားထဲမှာနေလူပုံထဲမှာနေတခြားပုဂ္ဂိုလ်တွေဒီလိုပြဿနာတွေရှိမှာပဲ။အဲ့လိုတွေးမိကိုယ့်ရဲ့ပြဿနာကတဝက်ရော့မနဲ့ထားပြီးအလုပ်သွားတယ်နေပူတာကိုတယောက်တည်းပဲပူတယ်တခြားလူမျိုးပူလို့ဆိုဒီဟာရတယ်အရန်ကိုကြောက်စရာကောင်းမိုးရွာတယ်ကိုတယောက်တည်းပဲဆိုတယ်တခြားလူတွေမဆိုဘူးဆိုရင်အဲ့ဒါကိုကန်ဆိုးမှဖွာလိုက်ရပါကြောက်တော့မိုးလိုက်လို့ရွာဆိုတယ်အဲ့ဒီစိတ်တွေဝင်သွားတာ personalize လုပ်တယ်လို့ခေါ်တယ်ကြံတယ်အတားဆိုရွှေတောင်းနဲ့ကြည့်တယ်လို့ခေါ်တယ်။ငါငါဖြစ်သွားတယ်။ဘာလို့ငါငါဖြစ်သွားလဲ။ကြောက်စိတ်ဝင်လို့ကိုကိုကကာကွယ်တဲ့အနေနဲ့အဲ့လို respond လုပ်တာ။လက်ဆောင်ဖျံဟောတာနဲ့ပြဿနာနေစဉ်တွေ့ကြုံရတဲ့လုပ်ငန်းခွင်တွေမှာရောအဲလူမှုဆက်ဆိုင်မှာတွေ့ရတဲ့ပြဿနာအဲ့ဒီပြဿနာကတခုအဲ့ဒီပြဿနာကတော့မကြုံတွေ့ပဲနဲ့တော့မနေဘူးတဲ့ကြုံကြုံရအဲ့ဒါတော့ဟောရွေးချယ်လို့ရချင်မှရအလုံးသွားဆိုကာကြတာရွေးချယ်ရမှရလုပ်ငန်းခွင်မှာသူများကိုမဆန္ဒတတ်တဲ့
ဟိုမန်နေဂျာနဲ့တွေ့တယ်ဆိုရင်ဒါကွာရွေးချယ်လို့ရရင်မှာရမှာအဲ့ဒီအချိန်ဒါပေမဲ့အဲ့ဒီမန်နေဂျာကိုအလုတ်ကအဲ့ဒီလုတ်ပေါ်ကံပဲတရားကိုကိုကဘယ်လိုလုတ်ပြီးတော့တုံ့ပြန်မယ်ဆိုတဲ့အဲ့ဒီဟာတော့ကိုမှ choice ရှိတယ်ရွေးချယ်မှုတွေရှိတယ်သူ့ကိုစိတ်ဆိုးပြီဆိုရင်ခရောင်းကပြောသလိုကိုမှရှိတဲ့အာနာပါဝါတွေအကုန်လုံးသူ့ကိုအလိုက်တာပဲတဲ့သူကကိုကိုကိုစိတ်ဆိုးအောင်လုပ်နိုင်စွမ်းရှိတယ်။ဟေးကပါဆိုရင်ကတယ်ထားကစိတ်ဆိုးပါစိတ်ဆိုးတယ်စိတ်ညစ်ပါဆိုရင်စိတ်ညစ်အကုန်လုံးလိုက်လို့ကိုကရုပ်သေးဖြစ်ပါတယ်။ဘာဖြစ်လို့တော့ဆိုသူ့ရဲ့ပြဿနာကိုမမြင်တော့တကယ်လို့သူ့ရဲ့ပြဿနာကိုမြင်အော်ဒီလူကတော့သူပြဿနာရှိလို့နေမှာပဲဘယ်လိုပြဿနာရှိလို့သူ့ရဲ့ပြဿနာကိုစိတ်ဝင်စားပြီးတော့တွေးပေးလိုက်လေ့လာပေးလိုက်ကိုယ့်အပေါ်မှာ तू ဘာကြောင့်အဲ့လိုပြောရဲဆိုတော့ကိုနားလေပါအဲ့လိုနားလေသွားရင်ကိုယ်မှာစိတ်ထန်ရည်မကြံရတော့ထရောမာတွေမကြံရတော့ဒါပြဿနာရဲ့တန်ဖိုးပဲပြဿနာကိုနားလေတဲ့လူရဲ့တန်ဖိုးဒါကြောင့်တိပယ်ဆိုင်ပွားဆိုတာတိဆိုတာတိမြင်တာပြဿနာကိုတိတယ်အောင်ပြောတာပယ်ဆိုတာအဲ့ပြဿနာကိုတိတယ်ဆိုရင်ပြဿနာဖြစ်စေတတ်တဲ့အကျင့်တွေကိုယ်စိတ်ထဲမှာနော်ဟိုအလွယ်တကူစိတ်ထိုးတတ်တဲ့ဟာတွေသူများအပေါ်မှာသူများရဲ့ပြဿနာကိုစိတ်မဝင်ကြောက်လို့စိတ်မဝင်စားတဲ့အကျင့်တွေအဲ့ဒီအကျင့်တွေကိုယ်ကပြင်နိုင်မယ်ပယ်တယ်ဆိုတာပြင်တယ်အကျင့်ကိုပြင်တာတိပယ်ပြင်ဆိုင်ဝါဆိုင်ဆိုတာကအကျင့်ကိုပယ်လိုက်ပြီဆိုရင်နေစဉ်တွေးနေတဲ့ပြဿနာတွေကကိုယ့်အပေါ်မှာအကျိုးတရားမှုမရှိတော့ဘူး impact မရှိတော့ဘူးအဲ့ဒီငြင်းချမ်းမှုကိုစေဘူးဆိုင်ရောက်တာအဲ့လိုဖြစ်အောင်ဆုံးပွားဆိုတာကဘာကိုပွားရမှာတော့ပြဿနာကိုစိတ်ဝင်စားတဲ့စိတ်ပွားပြဿနာနဲ့တွေ့တဲ့အခါမှာစိတ်ကကြောက်ကြရဖြစ်နေတဲ့ပုံကိုယ်တွေနေနေစိတ်ကိုတည်ငြိမ်အောင်ဝင်နေထွက်လေလေးကိုနည်းနည်းကြည့်လိုက်နိုင်ငံခြားမှာအခုသူတို့စားပြီးတော့လုပ်နေတာကလေးတွေကြောင်းတော့တဲ့အတန်းမစားခင်မှာကိုယ်အတန်းကိုယ်အတန်းနဲ့ဆိုင်ရဆိုင်အတန်းနဲ့မှာ၃မိနစ်လောက်တရားဝင်ထွက်လေကြည့်ခံနိဗ္ဗာန်ရရှင်လို့မဟုတ်နိဗ္ဗာန်ကြောင့်သိလို့မဟုတ်နိဗ္ဗာန်မလို့ခြင်းသေးပဲနဲ့နိဗ္ဗာန်အတွက်မရည်ရွယ်သေးပဲနဲ့တရားထိုင်သင့်တာတချို့ဗုဒ္ဓဘာသာတရားအော်ဒီမှာချီးစမ်းပေါင်းဟိုနေ့လေဒီလိုပုဂ္ဂိုလ်မျိုးတွေဒါဟာဗတ်တက္ကသိုလ်အနေထုတ်တဲ့သတိပဋ္ဌာန်ဆိုတဲ့ mindfulness သူတို့ကနိဗ္ဗာန်နဲ့မလို့ခြင်းပဲနဲ့နိဗ္ဗာန်မြေရဲ့ဘာဖြစ်လို့တို့တရားလာထိုင်တော့ဒီလိုမေးတယ်တတိပဋ္ဌာနသုတ်ထဲမှာမြတ်စွာဘုရားဟောထားတယ်တရားထိုင်မှုရဲ့ရည်ရွယ်ချက်ဒါမှမဟုတ်အကျိုးတရားတွေနာခုတွေ့နေရတယ်ခုနှစ်ခုတွေ့နေရတယ်အဲ့ဒီမှာနိဗ္ဗာန်အတွက်ဆိုတာကနောက်ဆုံးတော်တော်ကိုစိတ်သဘောထားဆံရမြင့်သွားတဲ့ပုဂ္ဂိုလ်ဒုက္ခအကြောင်းကိုအများကြီးသိသွားပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကသူ့ဟာသူနိဗ္ဗာန်ကိုအလိုလိုနေနေသူစိတ်ကိုညှို့လာစိတ်ဝင်စားလာတယ်လိုချင်အဲ့ဒီမရောက်သေးတဲ့ဟိုဒုက္ခကိုနားမလည်သေးတဲ့ပုဂ္ဂိုလ်ကြတော့မြတ်စွာဘုရားဟောဧကံနောယံဘိကဝေမေကောတန္တနံဝိတ္တိယံဝိတ္တိယဆိုတော့ကိုယ်စိတ်ဖြူစင်သွားဖို့အတွက်စိတ်ဖြူစင်စွာစိတ်မညစ်တာကိုပြောတာလူတယောက်ကိုကြည့်ပြီးတော့သူ့ရဲ့ပြဿနာကိုဘာကြီးမဆိုင်ဘူးဆိုရင်ကိုယ်အလွယ်ကိုစိတ်ညစ်တဲ့ပုံစံတွေမှာပါကိုယ့်ရဲ့စိတ်ပျော်ရွှင်မှုစိတ်ငြိမ်းချမ်းမှုကအခြေခံမခံအဲ့ဒီလူတွေကိုယ်ကြီးမဆိုင်တဲ့အခုကြတော့သူအစင်ကိုပြေးလို့ຢາດຸດີແຕ່ໂຕຂໍ
ขอได้หรือขอပြောได้หรือเดี๋ยวนี้เนี่ยโตแล้วอะไรไม่ผิดแต่ก็คือโคไอ้สิทธิ์มาบาผิดตัวတော့မလုံးမချော insecure feeling တွေဝင်ပြီးတော့သူ့ကိုဂျေဝင်ပြန်အောင် jealousy ဖြစ်တယ်အိတ်တန်ဖြစ်တယ်ဒါကြောင့်တတိရှိတဲ့ချိန်မှာတော့တတိရှိနေတဲ့ချိန်မှာအဲ့လိုစိတ်တွေဝင်မဝင်တဲ့စိတ်ကို fusion နဲ့စိတ်လို့ခေါ်တခဏတာ fusion နဲ့စိတ်ရှိတယ်တနေ့တိုင်း fusion နဲ့စိတ်ရှိအကြိုက်ဖြစ်စင်တဲ့စိတ်ရှိလုံးဝကိုဖြစ်စင်ပါစိတ်လေးရှိဥပမာအရိယပုဂ္ဂိုလ်ဒုက္ခဒေါမနဘာသာအထင်မှားရခန္ဓာကိုဒုက္ခစိတ်ဒုက္ခအဲ့ဒါကိုကြော်ရမ်းတယ်ဒါတတိပဋ္ဌာန်ရဲ့ရေချတတ်မှာပါဒါကြောင့်ကိုယ့်ရဲ့ခန္ဓာကိုကျမ်းမာဖို့အတွက်စိတ်ကျမ်းမာဖို့အတွက်တရားထိုင်နေဆိုရင်ကြာကမမှားဘူးဘုရားဘာသာရဲ့ရွေချက်ဘုရားရဲ့ရွေချက်နဲ့မမအောင်မဆန့်ကျင်မဆန့်ကျင်ဘယ်နေရာဆန့်ကျင်လို့ဆိုမှာအီရန်နိုင်ငံမှာသွားပြီးတော့တာဝန်ထမ်းဆောင်တဲ့အမေရိကန်စစ်သားတွေ Green Zone နဲ့မှာတော့ဘာလို့လဲဆိုတော့တောင်ကျမ်းသူတွေကိုနေနေတဲ့နေရာမှာသူတို့တောင်ကျမ်းသူတို့သုံးမှန်တော့အီရတ်နိုင်ငံသားတွေကနေနေတဲ့အခါစိတ်ဖိစီးမှုနေပြီးတော့တချို့ကျတော့ဘာပြောလဲတနတ်ပြစ်တယ်ဆိုရင်တက်တက်ပြစ်တယ်ဒါကြတော့မှန်ပါဒါကြတော့မှန်တရားထိုင်တဲ့အခါမှာကိုကတမာတိတွေကောင်းပြီးတော့တခြားလူတွေကိုအနိုင်ယူဖို့တချို့ကပဋိစိတ်တယ်ပဋိစိတ်တယ်သူတို့မကျေနပ်တဲ့လူတွေဘယ်သူဘယ်သူအဲ့လူတွေဒုက္ခရောက်ပါစေအဲ့လိုအဋိဌာန်တဲ့စိတ်အဲ့ဒါတရားမှမှားတာတစ်ဖက်ကနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုရပါလို့ဤအရှင်ဘုရားဆိုတယ်။တစ်ဖက်ကလည်းပဲတပတ်ပတိဝိအဋ္ဌံဝင်ပြီးတော့ဘုသူဒုက္ခရောက်ပါစေ။အဲ့ဒီလိုထိုင်ရင်တရားနာပေတတ်တို့အဲ့ဒါကြတော့မဟုတ်ဘူး။ပြဿနာကိုကိုယ်စီမံဖြစ်တဲ့ပြဿနာသူများရှင်ပြရှိတဲ့ပြဿနာအဲ့ဒီဟာကိုကောင်းကောင်းမွန်မွန်နားမလည်လို့လူတွေကိုဒုက္ခရောက်စေခြင်းနဲ့ဆိတ်ဖြစ်နေသေးတာ။နေညာမေညာကဒုက္ခမိတ်ဆေယမေတ္တာတုတ်ထံတယောက်ကိုတယောက်ဒုက္ခမရောက်စေနဲ့ရောက်ဒုက္ခရောက်တာမမြင်စေခြင်းနဲ့တယောက်နဲ့တယောက်ဒီလိုအကျိုးစီးပွားနဲ့ဆုတ်ယုတ်တာစိတ်ထဲမှာမตายရနဲ့လို့မြတ်စွာဘုရားဟောတာလားတယောက်နဲ့တယောက်အစိကံလူတယောက်ဒုက္ခရောက်တာကိုမြင်ခြင်းအဲ့လူနဲ့ဘယ်တော့မှအစိမကတ်တိနေဟာစိကအရမေတ္တာမေတ္တာဒါကြောင့်ပြဿနာကိုငယ်ငယ်ရဆာပြီးတော့ကလေးတွေကိုပြဿနာအကြောင်းသူတို့နဲ့ဆွေးနွေးရတယ်သူတို့မြင်အောင်ပြောပြရတယ်ပြီးတော့သူတို့ပြဿနာဆွေးနွေးခိုင်းပါကျင်းနေခံပြဿနာနဲ့ပဲလူရဲ့အုံနောက်နဲ့လူရဲ့ emotion ကိုမြင့်မအောင်လို့လေ့ကျင့်ရပါတယ်အတိုင်းကြမှာစာဖြည့်ရင်ဘာလို့ဖြည့်တာတော့မေခွန်းကိုဖြည့်တာအဲ့မေခွန်းကပြဿနာပြဿနာကိုဖြည့်ခိုင်းပြဿနာကိုဖြည့်တဲ့နေရာမှာတပုတ်ဖြည့်နိုင်တပုတ်အမှတ်ရဆယ်ပုတ်ဖြည့်နိုင်ဆယ်ပုတ်အမှတ်ရဒါဖြင့်ဘဝရဲ့မရှာမလွဲ့နေတဲ့ပြဿနာတွေရှိတယ်။အဲ့ဒါတွေကဘာတွေလို့ဆိုတော့ဥပမာဘုံတို့ဒီခန္ဓာကိုနေစဉ်နေစဉ်တို့ကစားတယ်နေစဉ်နေစဉ်ပင်မန်းတယ်အစားပေးရတယ်အနာယူပေးရတယ်သူ့ကိုထုတ်တင်ပေးရတယ်ဒါလုံးဝတွေ့ရတဲ့ပြဿနာ
မှတွေ့ပြတယ်နောက်ပါတော့ဆိုအဲ့ဒီတက်ကြီးမားတာဒီနေ့တက်ဒီနေ့အသက်တွေကြီးလာတယ်အင်းအားတွေတိုးမလာပဲအင်းအားတွေရုပ်သွားတယ်စပင်းနေဖြူလာတယ်ဒီပြဿနာကိုကြိုတင်ပြီးတော့တွေ့ထားရင်အဲ့ဒီပြဿနာကိုယ့်ကိုတုံလှုပ်ချောက်ချောက်အောင်သိမလို့နိုင်အဲ့ဒီပြဿနာကိုမရှိကြအောင်ဆောင်ပြီးတော့နည်းနည်းလေးစပင်တချောင်းနဲ့ချောင်းဖြူတာနဲ့ချက်ချင်းဆေးသွားဆိုမရဒီဒီဇရာဒုက္ခအကြောင်းနည်းနည်းမှမစင်စားလို့သွားဆိုရင်စိတ်ကအရန်ကို vulnerable ဖြစ်တယ်ထိလွယ်ရှာတယ်ထိလွယ်ရှာတယ်အကြီးဆုံးကတော့တည်ခြင်းတရားဆိုတဲ့ပြဿနာTo die before we die, sir. Madhik him up. Say queen him up. Hamo Madhiz him up. Yen de go, sir. Anna, Maranatari Kamatan, Puamya, how you? Maranatari Kamatan, Puamya, Kamat. A diga, a palo down, so. Edi, de jindian and petter day. Chow say go. Chia. Chow say go, me on chia. Edu, do go, do am yene kajaro, the line, yene.အတိညာနဲ့မြင်တယ်ကရုဏာနဲ့အတိညာနဲ့မြင်တယ်ပညာနဲ့မြင်တယ်ဆိုတာဒီဒုက္ခလူတိုင်းမှာရှိတယ်ငါနဲ့မကဘူးတေးမငါတယောက်တည်းမကဘူးမွေးပြီးသားလူတွေကဒီနေ့မဟုတ်ဒီနေ့သိကြအဲ့ဒီအတိလေးအဲ့ဒီအတိပညာလေးဝင်တဲ့အခါကျတော့တမ္မာဒိဋ္ဌိဝင်တယ်လို့ခေါ်တယ်စိတ်ကနည်းနည်းလေးတက်တာဒါပေမဲ့လူတိုင်းလူတိုင်းကတေးချင်းတရားကိုကြောက်ကြတယ်တဘေဘာယန္တိမစ္စုနောလူတိုင်းလူတိုင်းကကြောက်ခြင်းဒီကြောက်စိတ်ရှိတည်ခြင်းတရားကိုကြောက်ကြတယ်အဲ့ဒီတည်ခြင်းကိုကြောက်တဲ့စိတ်ရှိတယ်အဲ့ဒါကြောင့်မို့လို့သူများကိုကိုခြင်းစားပြီးတော့အကြမ်းမဖက်ဖက်နဲ့သူတို့ကိုအနိုင်မကျင့်ပါနဲ့တရားကြတော့ကရုဏာဖြစ်သွားတယ်အဲ့ဒီကရုဏာကပါဏာတိပါဒဝေရမေတေခာပရံသမာတိယမေဆိုတဲ့တိလကိုပါလုံးချုံစေတယ်ဒါတွေကပြက်တနာကိုမှန်မှန်ကန်ကန်တွေးတဲ့ကောင်းကျိုးတွေကောင်းကျိုးတွေဒါကြောင့်မလို့တရားနာပေးတဲ့ကိုယ်စိတ်ကိုနည်းနည်းစီနည်းနည်းစီလေ့ကျင့်တာဒီနေ့ဒီနေ့နည်းနည်းစီနည်းစီပြဿနာကြောင့်တွေ့တယ်ရှောင်းနေရက်နဲ့လူတွေမရှောင်းတဲ့ပြဿနာဘယ်သူမှမရှောင်းတဲ့ပြဿနာအဲ့လိုပြဿနာလေးတွေဒီနေ့ကိုနည်းနည်းတွေ့နည်းနည်းတွေ့ဒီပြဿနာတွေရှိတယ်တွေ့လိမ့်မယ်ကိုယ့်အကိုအဲ့ဒီလိုသတိပေးထားရင်အဲ့ဒီပြဿနာတွေကိုကြောက်တဲ့စိတ်အဲ့ပြဿနာတွေကကိုယ့်စိတ်ကိုတုံ့လှုပ်ချောင်းချအောင်လုံနိုင်စွမ်းမရှိတော့ဘူးအဲ့ဒီအချိန်မှာကိုယ့်ရဲ့စိတ်ကတည်ငြိမ်ပါတယ်အဲ့ဒါဒုက္ခနိရောဓအရိယပုဂ္ဂိုလ်တွေကတော့တကယ်ငြိမ်တာအရိယမဖြစ်သေးတဲ့ပုဂ္ဂိုလ်တွေတခဏတည်းငြိမ်တာဒါတွေဟာပြဿနာကိုနားလည်တဲ့ကောင်းကျိုးတွေပဲဘုရားတရားတော်ကပြဿနာအခြေခံပြီးတော့ကြည့်တယ် problem based approach ပြဿနာကိုစူးစမ်းပြီးတော့အစစအရင်တွေးတော့တာဒါကြောင့်အလုတ်သွားတဲ့ကံမှကိုဟိုဘသူထက်ဝင်ွေရအောင်ငါစူးစမ်းလိုက်ရမယ်ဆိုပြီးတော့တွားပြီးတော့ပြန်ဆိုင်ပြဿနာမကြည့်ပဲနဲ့ဟိုတရားနဲ့လက်ပြန်နေဒီတရားနဲ့လက်ပြန်နေဆိုတော့အလိုလိုနေနဲ့ကိုယ့်အောက်ကိုစိတ်ဖြစ်စီမှုတွေဖြစ်အောင်လုပ်အဲ့လိုမလုပ်ဘဲနဲ့ဩလူဘဝဆိုရင်တစ်ခါတစ်ခါမနာခြင်းပဲနဲ့လက်ခံမအိုခြင်းပဲနဲ့လက်ခိုးတယ်နောက်ပြီးတော့နေစဉ်သုံးဆွဲညမဲ့ပိုက်ဆံတွေလည်းရှိအသုံးဆွဲတွေလည်းရှိတယ်အဲ့ဒါကြောင့်မို့လို့ဝင်ဝေရှိရမယ်စုငွေရှိရမယ်ဒုက္ခကိုအခြေခံတွေးပြီးတော့ပိုက်ဆံရှာ
ไอ้เจ้าเมตตาဖြစ်ตัวในโกกว่าพอมาทานเนี่ยไอ้ที่ได้ปูไปတော့จีจีมามาတွေးมั้ยสวยงารู้နိုင်ငံมาซีอูเนี่ยมาซีดิลูเนี่ยแล้วရှိသေးတယ်มีดิลูเนี่ยแล้วရှိသေးတယ်อตันจองดิลูเนี่ยแล้วရှိသေးတယ်တို့နိုင်ငံလေးနေတခုမှဥရောပတို့အမေရိကန်တိုင်းတို့မပြန်တန်းနိုင်သေးဘူးအဲ့လိုပြဿနာတွေလိုက်တွေးပြီးတော့အဲ့ဒီပြဿနာတွေကိုနည်းအောင်လုပ်တဲ့နေရာမှာတစ်ဖက်တစ်လမ်းငါဘာဝင်မယ်ဒါကြောင့်အလုပ်ကြိုးစားမယ်အလုပ်ကြိုးစားပြီးတော့ရလာတဲ့ကိုရတဲ့ပတ်စံတန်းနဲ့ပြီးတော့အခွန်ပေးဖို့အတွက်လိုအပ်တဲ့အခွန်ကိုပေးလိုက်တခြားအလုံးတခြားသူကကုသိုလ်စေတယ်ပဲဖြစ်ပိုက်ဆံရှာတာတော့ရှာတယ်ဒါပေမဲ့လောဘမဖြစ်ဘာဖြစ်လို့မဖြစ်တာလဲဆိုတော့ဒုက္ခဆိုတဲ့ပြဒနာကိုပြည်လဲစေဖို့အတွက်ဖြည့်ရှင်းဖို့အတွက်ရှာတာမဟုတ်လို့ရှာတာမဟုတ်လို့ထာကြောင့်တရားနာပေးတတ်တော့ဒုက္ခကိုမကြောက်ကြနဲ့ဒုက္ခအကြောင်းဒီနေ့ကိုနည်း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 တွေးနောက်ပြီးတော့မိသားစုနဲ့လည်းပဲဒုက္ခတွေဆွေးနွေးဆွေးနွေးတဲ့အခါမှာကိုယ်အတွက်နဲ့မကပဲနဲ့တခြားလူတွေရဲ့ဒုက္ခကိုလည်းပဲညှပြီးတော့စဉ်းစားပါသူတို့ပြဿနာကိုစိတ်ဝင်စားပါအဲသူတို့ရဲ့ပြဿနာကိုစိတ်ဝင်စားရင်ကိုယ့်ရဲ့ပြဿနာကိုကြည့်တဲ့နေရာမှာငါပြဿနာကဒီလောက်ထိမကြီးပါလားဆိုပြီးတော့မြင်လာလိမ့်မယ်အဲ့လိုမြင်လာရင်emotional resilience စိတ်ခံစားမှုကြံ့ကြံ့ခိုင်တဲ့အကျိုးကျေးဇူးတွေရလာလိမ့်မယ်ဒုက္ခဆိုတဲ့ပြဿနာနားလည်တဲ့ပုဂ္ဂိုလ်ကအဲ့ဒီပြဿနာကိုများအောင်မလုပ်တော့ဒုက္ခကိုနားမလည်လို့ပြဿနာနားမလည်လို့ပြဿနာနဲ့တွေ့တိုင်းကိုကတုံ့ပြန်ပြီးတော့ဒုက္ခတွေပိုပိုများသွားတာကိုယ့်ရဲ့အကျင့်ကလည်းပဲပြဒနာကိုကြောက်တဲ့စိတ်တွေဝင်သွားတာအဲ့ဒါသမှုတရားခေါ်တယ်သမှုတရားခေါ်တယ်သမှုတရားဖြစ်တဲ့ပုဂ္ဂိုလ်ကပြဒနာကိုကောင်းကောင်းနားမလည်လို့တဲ့ဒါကြောင့်ဘုရားနာပေးတတ်တို့ရှောင်လွဲနေတဲ့ပြဒနာရောမရှောင်လွဲနေတဲ့ပြဒနာတွေအဲ့ပြဒနာတွေအားလုံးကိုစိတ်ဝင်စားနားလည်အောင်အဘဘကကိုတွေ့ရသူများတွေ့ရတွေ့တော်ပြီးတက္ကနာပြတ်နာကိုကိုတွေ့ရအများတွေ့ရဝိုင်းဖြည့်ရှင်းပေးနိုင်တဲ့ပါရမီရှင်များဖြစ်ကြပါစေ